Hello အားလုံးပဲမင်္ဂလာပါခင်ဗျာ Short တက်ကနေပဲပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျားတို့အားလုံးတောင်းဆိုထားကြတဲ့ဖုန်းလုံးကိုကျွန်တော် unboxing နဲ့ first impression လုပ်ပေးဖို့အတွက်ကိုအခုမှကျွန်တော်ဖုန်းယူပြီးတော့ပြန်ရောက်လာတယ်ဘာဖုန်းဖြစ်မယ်လို့ထင်လဲကျွန်တော်ဒီနေ့ unboxing နဲ့ first impression လုပ်သွားမယ့်ဖုန်းကတော့ခင်ဗျားတို့အားလုံးတောင်းဆိုနေကြတဲ့ Redmi ရဲ့ Note 13 series တွေကဖုန်းတစ်လုံးပဲဖြစ်ပါတယ်အဲ့ဒီဖုန်းက Redmi ရဲ့ Note 13 Pro Plus ပါRedmi Note 13 Pro Plus ထဲမှာမှရိုးရိုး Redmi Note 13 Pro Plus မဟုတ်ဘဲနဲ့နောက်ဆုံး limited edition အနေနဲ့မိတ်ဆက်ထားတဲ့ Redmi Note 13 Pro Plus App Edition ကိုကျွန်တော် unboxing နဲ့ first impression ကျွန်တော်ဒီနေ့အမြန်လေးလုပ်ပေးသွားမှာဖြစ်ပါတယ်ဒီဖုန်းနေမဟုတ်ဘူးဒီဖုန်းနဲ့အတူတူတွဲပြီးမိတ်ဆက်ခဲ့တဲ့ Redmi Buds 5 App Edition လေးကိုပါကျွန်တော်ဒီနေ့တပြိုင်နဲ့နှစ်ခုစလုံးကိုကျွန်တော် unboxing နဲ့ first impression လုပ်ပေးသွားမှာဖြစ်ပါတယ်ဒီနေ့ video လေးဖြစ်မြောက်အောင် review နေကိုညီထောက်ပံ့ပေးတာကတော့ mobile guru ကပဲဖြစ်ပါတယ် second hand ဖုန်းပဲဖြစ်ဖြစ်အသစ်ပဲဖြစ်ဖြစ်ကျွန်တော်တို့မြန်မာနိုင်ငံကို official မဝင်တဲ့ off brand တော်တော်များများကိုလည်းအဲ့ဒီဆိုင်မှာယုံကြည်စိတ်ချစွာနဲ့မှာယူလို့ရတယ်လို့ပြောရင်းနဲ့ပဲကျွန်တော်တို့ဒီဖုန်းတွေဘယ်လောက်ထိမိုက်လဲအတူတူဖွင့်ကြည့်လိုက်ရအောင်အရင်ဆုံးကျွန်တော်တို့အဓိကဇက်လိုက်ဖြစ်တဲ့ Redmi Note 13 Pro Plus 8 Edition ကိုပဲကျွန်တော်တို့စပြီးတော့ unboxing နဲ့ first impression လုပ်ကြတာပေါ့ဘူးရဲ့ design ဘိုင်းကရိုးရိုး Redmi Note 13 Pro Plus နဲ့ဘာမှကိုမဆိုင်ဘူး design ဘိုင်းကအစလုံးဝကိုကွဲထွက်နေတယ်ဘူးပေါ်မှာတော့ရေးထားတဲ့စာတွေကအများကြီးပဲကျွန်တော်ဒီနေ့ unboxing နဲ့ first impression လုပ်ပြီးတော့မဲ့အလုံးကတော့ RAM 12GB storage ကတော့ 512GB ပဲဖြစ်ပါတယ်ဘူးပေါ်မှာကျွန်တော်တို့ color ၄ရောင်တွေ့ရတယ်အစိမ်းရောင်ရယ်ကျွန်တော်တို့အသားရောင်လေးရယ်အမဲရောင်ရယ်အညိုရောင်ရယ်အယောင်၄ရောင်ရောဆက်ထားတယ်ပေါ့နော်ဖုန်းရဲ့ဒီဇိုင်းပိုင်းကလည်းဒီအယောင်တွေနဲ့ပဲလာမှာပါအဲ့တော့ဒီရောမရှိတော့ဘဲနဲ့ကျွန်တော်ဖုန်းကိုစပြီးတော့ဖွင့်ကြည့်ကြတာပေါ့ဘူးပေါ်မှာတော့ကျွန်တော်တို့ Redmi Note 13 Pro Plus 8 Limited Edition somewhere in the 8 universe okay ကြည့်ကြည့်တာပေါ့အထက်ထဲမှာဘယ်လောက်ထိမိုက်လဲစာမြင်လိုက်ရတာကတော့8 logo ပဲဖြစ်ပါတယ်ဒီကောင်ကကျွန်တော်တို့စင်းပင်ဖြစ်မယ်ဗျစင်းပင်ကတကယ်အကြီးပဲစင်းပင်တို့ကတ်ထားတယ်ဩပါပြီဒါကတော့ကျွန်တော်ထင်တော့စင်းပင်လို့ထင်ပါတယ်8 logo နဲ့ပေါ့နော်ဟုတ်တယ်စင်းပင်အကြီးပဲ okay ဒီကတော့အထဲထဲမှာတော့ထုံးစံတိုင်းကာဘာပေါင်းမယ်လို့ကျွန်တော်ထင်တယ်အထဲထဲမှာတော့ကျွန်တော်တို့စတစ်ကာလေးတွေပါတယ်ဗျဖုန်းအလှဆင်လို့ရတဲ့စတစ်ကာလေးတွေပါမယ်နောက်ပြီးတော့ကာဘာကကျွန်တော်တို့ရိုးရိုးတာမန်ဆီလီကွန်ကာဘာမဟုတ်ဘဲနဲ့ဒီကောင်းရဲ့ကာဘာကတော်တော်လေးကိုမှ quality ကောင်းတယ်နောက်ကျောဘက်ကကျွန်တော်တို့တခြားသောဖုန်းတွေမှာပါတဲ့ကောအကျွတ်သားလို့လည်းမဟုတ်ဘူးသူ့ရဲ့ကာဘာကဖုန်းဘေးပေါင်တွေပါညာထိမှာကိုလည်းစိတ်ပူစရာတော့မရှိဘူးကာဘာရဲ့ quality ဘိုင်းကအစတော်တော်လေးကိုမှသဘောကျဖို့ကောင်းတယ်နောက်ပြီးတော့တခြားသောကာဘာတွေမှာပါလေးပါထားမှရှိတဲ့ကျွန်တော်တို့ချိတ်လို့ရမယ့်ဂွင်းလေးတစ်ခုဒီမှာပါလာသေးတယ်ကာဘာရဲ့ quality တကယ်သဘောကျဖို့ကောင်းတယ်ဗျကဲဒါကတော့အဓိကဇက်လိုက်ဖြစ်တဲ့ဖုန်းပါဖုန်းကိုတော့ကျွန်တော်ထုံးစံနဲ့နောက်ဆုံးမှကြည့်မယ်ပေါ့နော်ပုံတွေထဲမှာတော့ဒီကောင်းရဲ့ဒီဇိုင်းပိုင်းကတော်တော်လေးကိုမှလှတယ်နောက်ဆုံးမှကြည့်မယ်ဆိုရင်လည်းအခုရုပ်တရက်မြင်လိုက်ရတာကဒီကောင်းရဲ့ကင်မရာဒီဇိုင်းပိုင်းမှာကင်မရာနှလုံးကတော်တော်လေးကိုမှပြူးပြဲနေတာပဲ200 megapixel ကဘယ်လောက်ထိကောင်းမလဲတော့မသိဘူးဒါပေမဲ့ကင်မရာဘန့်ကြီးကတော့တော်တော်လေးကိုမှထိုးထွက်နေတယ်ဖုန်းကတော့ကျွန်တော်နောက်ဆုံးမှကြည့်မယ်ထဲမှာကျွန်တော်တို့120W fast charging ကောင်းပါတယ်နောက်ပြီးတော့ကျွန်တော်တို့ Type C အောက်သွင်းကြောင်းပါတယ်နှစ်ချက်ကတော့မပါဘူးပေါ့နော်ထုံးစံအတိုင်းပဲဖုန်းထဲမှာပါတာကတော့ဒါအကုန်ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အဓိကဇက်လိုက်ဖြစ်တဲ့ဖုန်းကိုစပြီးတော့ကြည့်ကြတာပေါ့ဖုန်းကနည်းနည်းလေးတော့ weight လေးရှိတယ်ဗျလက်ထဲမှာကန်ရတာအရင်ပေါ့တယ်လို့မခံစားရဘူးသူ့ weight လေးနဲ့သူကန်ရတာမိုက်တယ်ဝိုးနောက်ကျောမှာကတ်နေတဲ့ဟာလေးခဏတော့ခွာလိုက်ပါဦးမယ်နောက်ကျောဘက်ဒီဇိုင်းပိုင်းကတော်တော်လေးကိုမှမိုက်တယ်ဗျာ limited edition ဖုန်းဆိုတဲ့အတိုင်းပဲကျွန်တော်တို့ကြည့်လိုက်တာနဲ့ဒီကောင်ကတကယ်ကိုမှ premium ဆန်တဲ့ခံစားမှုမျိုးကိုကျွန်တော်တို့ရတယ်တခြားသောဖုန်းတွေနဲ့လုံးဝကိုမတူဘူးနောက်ကျောဘက်အယောင်၄ရောင်ရေးဆွဲထားတဲ့နေရာမှာတော့ကျွန်တော်လက်ပွေရာကမထင်ဘူးဗျာဒါပေမဲ့အပေါ်ဘက်ကတော့လက်ပွေရာထင်မယ်ထင်တယ်အပေါ်ဘက်ကလက်ပွေရာနည်းနည်းလေးတော့ထင်တယ်ဒါပေမဲ့အရန်ကြီးစူးစူးဝိုင်းထင်တာမျိုးတော့မဟုတ်ဘူးဒီဇိုင်းပိုင်းကတော်တော်လေးကိုမှချစ်ဖို့ကောင်းတယ်သူ့ရဲ့နောက်ကျောဘက်မှာကျွန်တော်တို့ 8 logo ကိုကျွန်တော်ရေးထိုးထားတယ်အဲ့ဒီကောင်လေးကလည်းလက်ပွေရာနည်းနည်းလေးတော့ထင်တယ်ဗျတကယ်ဆိုရင်လက်ပွေရာလုံးဝမထင်ရင်တော်တော်လေးကိုမှမိုက်မှာဗျ
နောက်ကျော်ဘက်မှာထူးထူးခြားခြားမြင်လိုက်ရတာကတော့ဒီကောင်းရဲ့ကင်မရာဘန်ပါ200 megapixel ပါတဲ့ကျွန်တော်တို့ဖုန်းလုံးအနေနဲ့ကတော့ကင်မရာဘန်ကဒီလောက်တော့ထွက်တယ်နောက်ပြီးတော့ဒီဖုန်းမှာကျွန်တော်တစ်ချက်ထူးခြားချက်အနေနဲ့တွေ့တာကဘာလဲဆိုတော့ဒီဖုန်းမှာကင်မရာ3လုံးကိုကျွန်တော်သီးသန့်တက်ဆင်ပေးထားတာတခြားသောဖုန်းတွေလိုမျိုးကျွန်တော်4000ကျတဲ့ဘောင်တွေလည်းမပါတော့ဘူးဒီကောင်းမှာကကင်မရာ3လုံးသီးသန့်တက်ဆင်ပေးထားတယ်အဲ့ဒီဘေးမှာကျွန်တော်တို့ Dual LED flash ကိုတက်ဆင်ပေးထားပြီးတော့ Redmi logo ကတော့ကျွန်တော်တို့ညာဘက်အောက်လေးမှာကျွန်တော်ရေးထိုးပေးထားတယ်ပေါ့နော်လက်ပွေရတော့ထင်တယ်လက်ထဲမှာကန်ရတဲ့အရာသာဘယ်လိုနေလဲဆိုတော့ display က curve ဒါပေမဲ့အရန်ကြီး curve display တော့မဟုတ်ဘူးကျွန်တော်တို့ပြီးခဲ့တဲ့ရက်ပိုင်းတုန်းကမှ unboxing နဲ့ first impression လုပ်ပေးခဲ့တဲ့ Vivo ရဲ့ V29 ရဲ့ curve display ကဒီကောင်းထက်ပိုပြီးတော့ curve တယ်ဒီကောင်းရဲ့ display ကကွေးတော့ကွေးတယ်ဒါပေမဲ့အရန်ကြီးကွေးတာမဟုတ်ဘူးကွေးတဲ့ရောင်ရောင်လေးပဲရှိတယ်ပေါ့နော်လက်ထဲမှာကန်ရတာကျွန်တော်တို့တော်တော်လေးကိုမှအနှစ်ရှိတယ်ဖုန်းကပေါ့မယ်လို့ထင်ပေမဲ့လို့ဒီဖုန်းကမပေါ့ဘူးလက်ထဲမှာကန်ရတာနည်းနည်းလေး weight ရှိတယ်နောက်ပြီးတော့ဖွင့်လိုက်တဲ့အချိန်မှာကျွန်တော်ဘာသတိထားမိလဲဆိုတော့ဒီဖုန်းကိုသုံးမဲ့သူတွေအနေနဲ့ကကာဗာကိုမဖြစ်မနေတက်ပြီးသုံးရလိမ့်မယ်။ဘာကြောင့်လဲဆိုတော့ဒီကောင်းရဲ့နောက်ကျောဘက်ကတော်တော်လေးကိုမှပြောင်းချောချောဖြစ်တယ်။အခုကျွန်တော်ကင်ထားတာတော့မှပဲကျွန်တော်လက်ထဲမှာတော်တော်လေးကိုထိန်းထားရတယ်။မတော်တဆလွတ်ကျသွားနိုင်တဲ့အနေအထားမျိုးတွေကြုံရနိုင်တယ်။ကျွန်တော်ကတော့ကာဗာလေးတက်ပြီးတော့သုံးစေခြင်းနဲ့သူ့မှာပါလာတဲ့ကာဗာကလည်းတကယ်ကိုမှ quality မိုက်တယ်ဗျ။ကျွန်တော်တို့ခုတက်ကြည့်လိုက်မယ်နော်။ဝါကာဗာနဲ့ဆိုဖုန်းကတော်တော်လေးတော့ခန့်တယ်ဗျအခုကျွန်တော်လက်ထဲမှာကင်ကြီးရသလောက်တော့ဒီကောင်းရဲ့ဘေးပေါင်တွေက4000ကျကျပုံစံမျိုးလေးတော့ဖြစ်တယ်ဒါပေမဲ့နောက်ကျောဘက်ကနည်းနည်းလေးခုံးပေးထားတဲ့အတွက်ကြောင့်မို့လို့လက်ထဲမှာကင်ရတာအဆင်မပြေတာမျိုးတော့မရှိဘူးနောက်ပြီးတော့ရှတာလည်းမဖြစ်ဘူးဘေး quality ပိုင်းလေးကသဘောကျဖို့တော့ကောင်းတယ်ကျွန်တော်တို့တခုသဘောမကျတာကဒီကောင်းရဲ့နောက်ကျောဘက်ကင်မရာဘန်ကနည်းနည်းလေးတော့ထိုးထွက်နေတယ်ပေါ့နော်ကာဗာတက်ပြီးသုံးမဲ့ဆိုရင်တော့ပြင်ကိစ္စမရှိပေမဲ့လို့ကျွန်တော်ကာဗာမတက်ပဲသုံးမဲ့သူတွေအတွက်ကြတော့သူ့ရဲ့ကင်မရာကိုမထိခိုက်ဖို့အတွက်ကိုတော်တော်လေးကိုမှ use ရလိမ့်မယ်ဒါပေမဲ့ဒီကောင်းရဲ့ကင်မရာဒီဇိုင်းပိုင်းမှာကျွန်တော်တခုသဘောကျတာကကင်မရာ3လုံးကခွဲပြီးတော့တက်ဆင်ပေးထားတာဖြစ်တဲ့အတွက်ကြောင့်မို့လို့တကယ်လို့များမတော်တဆ damage ဖြစ်ခဲ့တယ်ဆိုရင်လည်းပဲကိုထိတဲ့ကင်မရာကပဲကျွန်တော်တို့ပျက်စီးသွားမှာဖြစ်တယ်ချို့သောဖုန်းတွေမှာကျွန်တော်တို့ကင်မရာလေးလုံးဒါမှမဟုတ်3လုံးကို downline အနေထားနဲ့တက်ဆင်ပေးထားတယ်တကယ်လို့မတော်တဆဖုန်းပြုတ်ကျတဲ့အခါမျိုးတွေမှာကျွန်တော်တို့အပေါ်ဘက်ကမှန်ကွဲသွားပြီဆိုလို့ရှိရင်တဒန်းလုံးသွားတာဒါမဲ့ဒီကောင်းမှာတော့အဲ့လိုဖြစ်မှာတော့မဟုတ်ဘူးဖုန်းရဲ့အောက်ဖက်မှာတော့ကျွန်တော်တို့ speaker ပေါက် type C ပေါက်ကျွန်တော်တို့ single ထည့်တဲ့အပေါက်ကိုတက်ဆင်ပေးထားပြီးတော့ဖုန်းရဲ့ဘယ်ဘက်မှာတော့ကျွန်တော်တို့ဘာမှတက်ဆင်ပေးထားတာမရှိဘူးဖုန်းရဲ့အပေါ်ဘက်မှာတော့နောက်ထပ် speaker ပေါက်တစ်ပေါက်ပါတယ် IR blaster ပါတယ် noise cancelling ပေါက်ပါတယ်နောက်ပြီးတော့ဖုန်းရဲ့ညာဘက်မှာတော့ကျွန်တော်တို့ power key နဲ့ volume key ကိုတက်ဆင်ပေးထားတယ်စမ်းပြီးနှိပ်ကြည့်ခဲ့ရသလောက်တော့ဒီကောင်းရဲ့ power key တွေ volume key တွေကနှိပ်ကြတာတော်တော်လေးကိုမှအရသာရှိတယ်မာဆက်ဆက်မဖြစ်မနေဘူးတခြားသော brand မှာဆိုလို့ရှိရင်ဒီစင်းလုံးဒီ level မှာ power key တွေ volume key တွေကိုနှိပ်ကြည့်တဲ့အခါမှာမာဆက်ဆက်ဖြစ်နေတာမျိုးတွေနောက်ပြီးတော့ချောင်းနေတာမျိုးတွေဖြစ်တတ်တယ်ဒါပေမဲ့ဒီကောင်းမှာတော့ကျွန်တော်တို့အဲ့လိုပြဿနာမျိုးတွေမရှိဘူးဒီဇိုင်းပိုင်းနဲ့ build quality ပိုင်းမှာတော့ကျွန်တော်အနေနဲ့ဒီဖုန်းမှာဘာမှသိပြီးတော့များများဆဆဝေဖန်စရာတော့မရှိဘူးမဖြစ်မနေဝေဖန်မယ်ဆိုရင်တော့ပြင်ဒီကောင်းရဲ့ကင်မရာဘန်ကနည်းနည်းလေးထူနေတာရယ်နောက်ပြီးတော့ကင်မရာနားတစ်ဝိုက်ကအမဲရောင်ပြောင်ပေါ်မှာကျွန်တော်လက်ပွေရာထင်တာလေးကနည်းနည်းလေးတော့ရုပ်ဆိုးတယ်အဲ့ဒီနေရာမှာဒါလက်ပွေရာလုံးဝမထင်ဘူးဆိုရင်ဒီဖုန်းကတော်တော်လေးကိုမှကြည့်လို့ကောင်းမဲ့ဖုန်းလုံးလို့တော့ကျွန်တော်မြင်မိတယ် display ကတော့အားလုံးသိကြတဲ့အတိုင်းပဲဒီကောင်က 6.67 inch အကျယ်ရှိပြီးတော့ 1.5K resolution OLED panel ကိုသုံးပေးထားတယ်နောက်ပြီးတော့ဒီကောင်က curve display နဲ့လာတာအခုကျွန်တော်စမ်းပြီးဖွင့်ကြည့်တဲ့အချိန်မှာဘာတွေးမိလဲဆိုတော့ဒီကောင်ရဲ့ themes အရန်မိုက်တယ်တခြားသောဘယ်ဖုန်းမှာမှမရမဲ့အရာကိုကျွန်တော်တို့ဒီကောင်းမှာစပြီးတော့မြင်ရတယ်ပေါ့နော်ဖုန်းကိုဆက်လက်လုပ်ပြီးတော့ဖုန်းကျွန်တော်တို့တက်လာတဲ့ကကျွန်တော်ကြည့်လိုက်တဲ့အခါမှာဒီကောင်းရဲ့ themes ကတော်တော်လေးကိုမှချစ်ဖို့ကောင်းတယ်အရှိဘက် curve screen display ကတော့ကျွန်တော်တို့ Gorilla Glass Vitus နဲ့ကာကွယ်ပေးထားတာဖြစ်ပြီးတော့120 ရဲ့ screen refresh rate လည်းဒီကောင်းမှာထောက်ပံ့ပေးထားသေးတယ်ကျွန်တော်တို့ခုလက်ရှိသုံးကြည့်ခဲ့ရတဲ့တော့ဒီကောင်းရဲ့ display ပိုင်းနဲ့ပတ်သက်ပြီးတော့ကတော့ဘာမှသိပြီးတော့အပြစ်ပြောစရာမရှိသေးဘူးကျွန်တော်တို့ full review ကြရင်တော့ဖြင့်တေချာဆန်းပြီးသွားတဲ့အခါမှာဒီကောင်းရဲ့ display ပိုင်းနဲ့ပတ်သက်ပြီးတော့ဘယ်လိုအခြေအနေရှိလဲဆိုတော့ကျွန်တော်အသေးသေးထပ်ပြီးတော့ပြောပြပေးမယ်အခုခဏလေးဆန်းပြီးတော့သုံးကြည့်နေတဲ့အချိန်မှာတခုသတိထားမိတာကဒီကောင်းရဲ့ဘေးပေါင်တွေအောက်ဘက်ကချင်းတွေကမရှိသလောက်ကိုပါတယ်ဖုန်းတစ်လုံးလုံးကိုသုံးတဲ့အခါမှာ full view အနေထားနဲ့သုံးရတဲ့ပုံစံမျိုး display ပိုင်းမှာတော့ကျွန်တော်တို့အခုအချိန်မှာဘာမှသိပြီးတော့အပြစ်ပြောစရာတော့မရှိသေးဘူးနောက်ပြီးတော့ဒီဖုန်းမှာတစ်ခုထပ်ပြီးတော့ထူးခြားတာက Redmi ရဲ့ Note series တမိုင်းမှာဘယ်တော့မှမရခဲ့တဲ့ IP68 water and resistant လည်းရသေးတယ်အထူအနေနဲ့ကတော့ 8.9mm လောက်ထူပြီးတော့အလေးချိန်အနေနဲ့ကတော့204 gram လောက်ရှိတယ်လက်ထက်မှာကန်ရတာ CC ပမိုင်လေးကန်ရတာအရသာရှိတယ်အခုကျွန်တော်ရဲ့ unboxing နဲ့ first impression မှာကျွန်တော်တခါတည်းစမ်းကြည့်ချင်တာကဒီဖုန်းမှာကျွန်တော်တို့ micro SD card စိုက်လို့ရမရပုံเนาะ page မှာကျွန်တော်တို့တော်တော်လေးအမေးများတယ်ဖုန်းဝယ်မယ်ဆိုလို့ရရှင်ဒီဖုန်းမှာ micro SD card စိုက်လို့ရလားမရလားအရန်ကိုမှမေးကြတယ်ကျွန်တော်တခါတည်းအခုဖွင့်ပြီးတော့စမ်းကြည့်ပေးပါမယ်ဒီကောင်က single နဲ့ guide စိုက်လို့ရမယ် micro SD ကတော့ထပ်ပြီးတော့စိုက်လို့တော့မရပါဘူးနောက်ပြီးတော့တစ်ခုထပ်ပြီးတော့သတိထားမိတာက
ဒီကောင်မှာ 3.5mm နကြပေါက်မပါဘူးဗျရိုးရိုးကျွန်တော်တို့ Redmi Note 13မှာတော့ကျွန်တော်တို့ 3.5mm နကြပေါက်ကပါတယ် Redmi Note 13 Pro Plus ဒီအလုံးမှာတော့ကျွန်တော်တို့ 3.5mm နကြပေါက်ကပါမလာတော့ဘူးနကြပေါက်မပါတာအရေးမကြီးဘူးဗျဒါမဲ့ဒီကောင်နဲ့တွဲသုံးမဲ့ adapter လည်းပါမလာဘူးအဲ့တော့အခုလက်ရှိကျွန်တော်ရှာကြည့်တော့ပါမလာဘူးပေါ့နော်အဲ့တော့ဒီဖုန်းကိုသုံးမဲ့သူတွေအနေနဲ့က Type C နကြကိုသုံးရင်တော့မသုံးဘူးဆိုရင်တော့ဖြင့် Type C ကနေပြီးတော့ 3.5mm adapter ထွက်တဲ့ခေါင်းလေးကိုဝယ်ပြီးသုံးမှပဲရလိမ့်မယ်အခု unboxing နဲ့ first impression video မှာဒီကောင်ရဲ့ camera ဘိုင်းအခြေအနေတွေ gaming performance အခြေအနေတွေကိုအများကြီးစမ်းလို့မရပါမယ်လို့ကျွန်တော်တို့အခုလက်ရှိစမ်းလို့ရတဲ့အရာတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ဒီကောင်ရဲ့ speaker quality ဘိုင်းမှာဒီဖုန်းမှာကျွန်တော်တို့ stereo speaker စနစ်ကိုတက်ဆင်ပေးထားတယ်ဒါပေမဲ့မိတ်ဆက်ပွဲမှာပြောခဲ့တုန်းကတော့ဒီဖုန်းမှာ dual stereo speaker လို့တော့မပြောထားဘူး dual ဆိုလို့ရှိရင်အပေါ်ဘက်ကရောအတန်လာမှာဖြစ်တယ်လို့အောက်ဘက်ကရောအတန်လာမှာဒီကောင်မှာကကျွန်တော်တို့ stereo speaker စနစ်ပါတယ်လို့တော့ပြောထားတယ် speaker ဘိုင်းအခြေအနေဘယ်လိုရှိလဲဆိုတော့ကိုကျွန်တော်သိချင်တယ်အခုကျွန်တော်ရှင်းလေးတစ်ပုဒ်လောက်နားထောင်ကြည့်ကြရအောင်အခုကျွန်တော်စမ်းပြီးနားထောင်ကြည့်ရသတော့ဟုတ်ပါတယ်ဒီကောက်မှာကျွန်တော် dual stereo speaker တော့မဟုတ်ဘူးအပေါ်ဘက်ကတော့ကျွန်တော်တို့ earpiece ကနေပြီးတော့အတန်ထွက်တာအောက်ဘက်က speaker အတန်ထွက်ပိုင်းကတော့တော်တော်လေးကိုမှဆွာတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဒီဖုန်းနဲ့ရုပ်ရှင်မဲကြီးကြီး game မဲဆော့ဆော့တချင်းမဲနားထောင်အောက်ဘက်က speaker ပေါက်ကိုမပိတ်မိဖို့အတွက်တော့ဂရုစိုက်ရလိမ့်မယ်နောက်ကျော်ဘက်ကင်မရာကတော့အားလုံးသိကြတဲ့အတိုင်းပဲ200 megapixel ကိုသုံးပေးထားတာဖြစ်ပြီးတော့နောက်ထပ်ကင်မရာတစ်လုံးအနေနဲ့ကတော့8 megapixel ultra wide နဲ့2 megapixel macro ကင်မရာတွေကိုတက်ဆင်ပေးထားတဲ့ selfie ကင်မရာအတွက်ကတော့ထုံးစံအတိုင်းပဲ16 megapixel selfie ကင်မရာကိုတက်ဆင်ပေးထားတာပါဒီကောင်းရဲ့ကင်မရာ quality ပုံထွက်ဘယ်လိုအခြေအနေရှိလဲဆိုတာကိုတော့အခုကျွန်တော်ဓာတ်ပုံလေးတွေစမ်းပြီးတော့ပြထားပါတယ်အဲ့ဒီဓာတ်ပုံလေးတွေကိုကြည့်ပြီးတော့ဒီကောင်းရဲ့ကင်မရာ quality ဘယ်လိုရှိလဲဆိုတာကိုကျွန်တော် video comment အောက်မှာဝင်အောင်ဆွေးနွေးကြလို့ရပါတယ်ကျွန်တော် full review ကြရင်တော့ပြင်ဒီကောင်းရဲ့ကင်မရာ quality အသေးစိတ်ကိုကျွန်တော်ထပ်ပြီးတော့ရှင်းပြပေးပါမယ်ဘက်ထရီပိုင်းအနေနဲ့ကတော့ဒီဖုန်းမှာ9000 mAh ကိုတက်ဆင်ပေးထားပြီးတော့အမြန်အားသွင်းစနစ်အနေနဲ့ကတော့120W fast charging စနစ်ကိုထောက်ပံ့ပေးထားတယ်။ကျညာတော့ကပြောခဲ့တာကတော့0 to 100% အပြည့်အားသွင်းမယ်ဆိုလို့ရှိရင်အချိန်16မိနစ်လောက်ပဲကြာတယ်လို့ပြောခဲ့တယ်။ကျွန်တော်ရဲ့နောက်လာပိုင်း full review ကြရင်တော့ဖြင့်ဒီကောင်းရဲ့ charging speed ကအဲ့ဒါလောက်မြန်လားဒါမှမဟုတ်0 to 100% အားသွင်းမယ်ဆိုလို့ရှိရင်အချိန်ဘယ်လောက်ထိကြာမလဲဆိုတာကိုကျွန်တော်သေချာလေးထပ်ပြီးတော့စမ်းပေးသွားပါမယ်။အခုကျွန်တော်ရဲ့ unboxing နဲ့ first impression video မှာနောက်ထပ်စမ်းလို့ရတဲ့အရာတခုရှိတယ်အဲ့ဒါကဘာလဲဆိုတော့ဒီကောင်ရဲ့ fingerprint ဘိုင်းမှာဒီဖုန်းမှာကျွန်တော်တို့ under screen display fingerprint ကိုတက်ဆင်ပေးထားတယ်ဒီကောင်ရဲ့ under screen display ကဘယ်လောက်ထိမြန်လဲကျွန်တော်တို့အခုချက်ချင်း set up လုပ်ပြီးတော့စမ်းကြည့်ကြမယ် fingerprint set up လုပ်တဲ့အခါမှာကျွန်တော်တခုသတိထားမိတာကဒီကောင်ရဲ့ haptic feedback ကတော်တော်လေးကိုမှကောင်းတယ်ပြီးတော့ကျွန်တော် set up လုပ်ပြီးသွားပါပြီfingerprint ဘိုင်းကတော့တော်တော်လေးကိုမှမြင်တယ်ဗျ fingerprint နှိပ်ရတဲ့အရာသာလေးတကယ်ကိုမိုက်တယ် haptic feedback တော်တော်လေးမိုက်တယ်ဝါ fingerprint ဘိုင်းမှာတော့ကျွန်တော်တို့ဘာမှတော့သိပြီးတော့အပြစ်ပြောစရာမရှိဘူးမဖြစ်မနေအပြစ်ပြောမယ်ဆိုရင်တော့ဖြင့်ဒီကောင်ရဲ့ under screen display fingerprint တက်ဆင်ပေးတဲ့နေရာလေးကဖုန်းရဲ့အောက်ဘက်ကိုနည်းနည်းလေးကျနေတယ်ပေါ့နော်အဲ့တော့နည်းနည်းလေးနှိပ်တဲ့အခါမှာတော့အောက်ဘက်ကိုတိုးပြီးတော့နှိပ်ကြလိမ့်မယ်နည်းနည်းလေးအပေါ်ဘက်ရောက်မယ်ဆိုရင်တော့ဖြင့်ပိုပြီးကောင်းမယ်လို့ကျွန်တော်မြင်မိတယ်fingerprint ဘိုင်းကိုစမ်းပြီးသွားပြီဆိုတော့နောက်ဆုံးပြောဖို့ကြံနေတာဆိုရင်တော့ပြင်ဒီကောင်ရဲ့ SoC ဘိုင်းပဲဖြစ်လိမ့်မယ် SoC ဘိုင်းကိုမပြောခင်ဒီကောင်နဲ့အတူတူပါလာတဲ့ငကြက်လေးကိုကျွန်တော်တို့ဖွင့်ကြည့်ကြရအောင်ဒါလည်း limited edition ပဲ Wi-Fi CD ထဲမှာဒီကောင်က limited edition 8 edition ပဲဖြစ်ပါတယ်နကြနဲ့ပတ်သက်ပြီးလို့ကတော့ကျွန်တော်အသေးစိတ်တော့မပြောတော့ပါဘူးဒီကောင်းကိုကျွန်တော်တို့ဒီဇိုင်းပိုင်းအခြေအနေလေးပဲကျွန်တော်ကြည့်လိုက်မယ်ပေါ့နော်ဘူးလေးကတော့ကျွန်တော်တို့8 edition အတိုင်းလေးပဲကျွန်တော်တို့ဒီပျောက်ကြားပုံစံလေးနဲ့လာတယ်နကြလေးကလည်းချစ်ဖို့ကောင်းတယ်ဒီပျောက်ကြားပုံစံလေးပေါ့နော်အခုဒီနကြလေးကိုမြင်လိုက်တဲ့အချိန်မှာဘာပြောချင်လဲဆိုတော့ကိုလူက Redmi Note 13 Pro Plus series မှာ limited edition လုံးဖြစ်တဲ့8 edition ကိုဝယ်ဖို့စဉ်းစားနေတယ်ဆိုရင်သူနဲ့တခါတည်းမိတ်ဆက်လာတဲ့ဒီနကြကိုပါတွဲပြီးဝယ်လိုက်တကယ်ကိုမှမိုက်လိမ့်မယ်ဒီဖုန်းနဲ့ဒီနကြတွဲသုံးလိုက်တဲ့အခါမှာဒီဒီဇိုင်းကကိုယ့်တယောက်ထဲမှာရမှာကျွန်တော်ဒီဖုန်းတွေနဲ့ပတ်သက်တဲ့ recap video မှာလည်းပြောခဲ့တယ်ဒီဖုန်းနဲ့ဒီနကြကိုသာတွဲပြီးသုံးလိုက်မယ်ဆိုလို့ရရှင်လူကြားထဲမှာကိုယ့်ဖုန်းကိုမြင်လိုက်တာနဲ့ဒီဖုန်းကဘာဖုန်းလဲဆိုပြီးတော့လူတွေအားလုံးဝိုင်းပြီးတော့မေးကြမှာတော်တော်လေးကိုမှသဘောကျဖို့ကောင်းတယ်
ဆိုတော့အခုကျွန်တော်ရဲ့ unboxing နဲ့ first impression ကလည်းပြောခဲ့တာတော်တော်လေးကိုမှဆုံးနေပြီဒီဖုန်းနဲ့ပတ်သက်ပြီးတော့ပြောစရာဆိုရင်တော့ပြင်ဒီကောင်းရဲ့ SoC ဘိုင်းပဲကြံလိမ့်မယ် SoC ဘိုင်းကတော့အားလုံးသိကြတဲ့အတိုင်းပဲဒီဖုန်းမှာက Dimensity 9200 Ultra 4 nanometer chipset ကိုသုံးပေးထားတာကိုလူတို့အားလုံးမေးကြမဲ့ gaming ဘိုင်းအခြေအနေဘယ်လိုရှိမလဲကင်မရာဘိုင်းအခြေအနေဘယ်လိုရှိမလဲ display ကရောတကယ်ကောမိုက်ရလားဆိုတာကိုတော့ကျွန်တော်ရဲ့နောက်လာမဲ့ full review မှာထပ်ပြီးတော့အသေးစိတ်စမ်းပေးသွားပါမယ်လို့ပြောရင်းနဲ့ပဲဒီနေ့ကျွန်တော်ရဲ့ unboxing နဲ့ first impression လေးကိုဒီမှာနေအဆုံးသတ်လိုက်ပါတယ်နောက်ဆုံးနှုတ်မဆက်ခင်ပြောချင်တာတစ်ခုကတော့ကျွန်တော်ရဲ့အခုဗီဒီယိုလေးမှာ giveaway ပါပါတယ်ကျွန်တော်ရဲ့ပေးသက်တွေကိုကျွန်တော်သတင်းကြိုလက်ဆောင်လေးပေးချင်တဲ့အတွက်ကြောင့်မလို့ဒီဗီဒီယိုလေးမှာကျွန်တော် giveaway အစီအစဉ်လေးကျွန်တော်စီစဉ်ထားပါတယ်ကျွန်တော်ပေးသွားမယ့်လက်ဆောင်ကတော့ပြီးခဲ့တဲ့ရက်ပိုင်းကမှကျွန်တော်ပွဲတက်လာရင်းနဲ့ကျွန်တော်လက်ဆောင်ရခဲ့တဲ့ကျွန်တော်တို့အိတ်လေးတစ်လုံးပဲဖြစ်ပါတယ် Huawei ကနေပြီးတော့ပေးထားတဲ့အိတ်လေးဖြစ်ပါတယ် giveaway အစီအစဉ်ကလည်းတကယ်ကိုမှလွယ်ကူတယ်ကျွန်တော် page ကို like and follow လုပ်ပေးထားမှာဖြစ်ပြီးတော့အခုဗီဒီယိုလေးကို public နဲ့ share ပြီးတော့ share ထားတဲ့ screenshot လေးကိုကျွန်တော်ဗီဒီယိုရဲ့ comment အောက်မှာလာပြီးတော့မှန်းလိုက်မယ်ဆိုရင်တော့ဖြင့် giveaway မှာအကျုံးဝင်သွားမှာပဲဖြစ်ပါတယ် animation ကိုတော့ကျွန်တော်ကိုယ်တိုင်ပဲရွေးချယ်ပေးသွားမှာဖြစ်တယ်လို့ပြောရင်းနဲ့ပဲနောက်လာမယ့် full review တွေ game တက်အစီအစဉ်မှာကျွန်တော်ထပ်ပြီးတော့ဆုံးရှင်းပါသေးတယ်ဗျာ